นายงานโอตมตาอีจ้าเย้าลาบาบีขมยา Hello, Tainai Nyawa, we come here. Lisa, Abado, you don't look at all, I got you never one. You don't look at all, goes on my camera. For the moment, Uri Puma, near the Seria, General Nine, Nangaroa, Muaranya. ตอนนี้ดากาลาด้วยนิมิตรสุวาเพื่อสังเวชเช่นนี้เสียวเสบียวสังเวชเกิดเสียดีกว่าอีหลุดดวงนี้ตัวเองปีตุนยาอีชีสยาเตยอบเจ้าเจ้าเจียมเชื่อปานะปัตมาบุษว่านางงานนวดดวงลงมาชีเดนิบาปีตุนยาอาลงเจ้ามีมีเจ้าปีบ้านนางงามยามายาวสินิจาระจันโอรุนางงานนูนางงานตาอาลง ปีนั้นสุดหลอดนะกาจีปีนั้นสุดหลอดอุกราจีเนี่ยปีนั้นสุดหลอดก็จะเลี้ยงอาลงกุยจามันยังใส่ชานาจีเนี่ยปีวัดยาบาซีจังสมกันตองยังนกคงสัตว์อะไรก็เลยจันทร์รู้สึกว่าอุจุยอันน่ะเรื่องยาวอยู่กันละดีล่าสุดยังแต่เนี่ยเป็นเนี่ยปีมยาวีเชื่อปะเลยปีนั้นเนี่ยปีข้าตมีอันน่ะ ก็ดอกก็จะเลี้ยงยากันอีกทั้งสิ้นจันทร์รู้ก็ยอมจีเนี่ยนายก็รู้ว่าช่วงมืออาณาวอันนั้นท่ากันจาระมีบาปีตุนยาวอุตัยทาบีจันทร์รู้สู้อะไรสังเวียนบีสังเวียนเสสั่งเลยสังเวียนบ้านเมื่อซีซั่นนี้เนี่ยปัตตาบีจีนชงบีเชนเลนเต็มพยาบาลมาเช่นปะเลยจันทร์รู้นายก็ฮะที่มุกฤษีต้องกู้เงินล้านยองกู ประเทศบางเชียงอุบลนี่อาชีพของเนี่ยอากาศมันเดี๋ยวพอสังเวียนเขยามาที่กันเนี่ยยังจะเอาตัวกู้เจ้าเงินล้านยองติดกูเสนอจะกู้เจ้าที่ชาวนั่งเงียบีเพื่อบาร์เองนั่งเงินก็ได้มีเรื่องมาจันทร์รู้ว่าตัวกู้เจ้ามือบ้ามาสปริงยามาสปริงสาสีเดยามีนามาอเมียวเมียวกิมุนต์ขานียาระกุลเลยจันทร์รู้ ที่สีทาวันจันทร์รู้นายงานที่ยิ่งมันกันเนี่ยตัวเองกู้เจ้ามือพอนายงานก็ตั้งไว้เนี่ยน่าเลยมือรีมีมาลานี่บีเช็ดด้วยยงจีมือรีเส้นบัวเช็ดบอลจันทร์รู้สั่งเลยจูบันยาออกมาเช็ดบาร์จันทร์รู้นายงานฟ้าจีบมือเชี่ยงอุบลีก็บ่ฮู้บิวบีดีมือรีสีเข็ดเลยสนิทเด็กกูกู้เบี้ยงนี่ละเช็ดบาร์ ถ้าจันทร์รู้นายงานเนี่ยจันทร์รู้ปีตุรีทุกอย่างจะแบบเช่นบ้านที่กันนี่ดีใช่ไหมจันทร์รู้นี่เนี่ยเสมาใครมาเนี่ยดิโมกรีซีเนี่ยดอกกาบาลาเตียมยาทุ่งการ์เรนายงานนั่นที่สองนายมีลาลูกเมียจันทร์รู้มีอายุจูซายาอุมาเช่นบ้านจันทร์รู้เชื่อใจที่เชื่อมั่งมีอาสาเช่าหลังอาอุมาเช่นบ้าน ถ้าดิโมกรีซีมีมาลูบังโอตีรังไข่มาเสียนตาจูบันสังเวียนตัวยามะยี่สิบลุงงั้นสิ่งที่อะไรเช่นบ้านแต่ในปีกาลามาจันทร์รู้สึกว่านี่เนี่ยเอาเมียเอาสังเวียนนั่งอะไรสิ่งตัวลูสิงคโปร์เลยเมียเบียด้วยจูยินสังเกียบาลลุงเกิดแต่ในกาจันทร์รู้เปลี่ยนกันลุงจันทร์รู้สึกว่าบ่ตั้งเนี่ยสิ่งนี้ดูเลย ไม่ยอมไม่จีบเช่นนี้ดูเลยปีนี้มาว่าปีบ้ามาบ้าเมียจีบเช่นนี้ได้ด้วยจันทร์รู้จูซาบีลูกสาวนี่บ้าเลยจันทร์รู้มีบ้านปีดูเลยฮะเขี้ยวเสะเสะสู้ว่าสนิทมิวส์งูปีจงข้างซ้ายจะดูเลยเช่นบ้าเลยจันทร์รู้ว่าลัดด้วยลูกสาวจะดีปกติเช่นนี้มาหนึ่งก็จีบีจันทร์รู้สู้ว่าเป็นลูกสาวมิวส์ชุดเลยสุดละอาเก็บชัดจังมาชุดเลย ที่กันนี่จันทร์รู้สึกว่าสังเวียนนี่ละฮะนายงานนั้นปีตุรี
အနာကတမိုင်းကြောင့်အတွက်အထူးပဲအရေးကြီးလာတဲ့လမ်းကြောင်းတွေပေါ်မှာရှောင်းလန်းနေရတယ်ဆိုတာကိုလည်းကျွန်တော်တို့လေးလေးနက်နက်သိရှိနားလည်ခံယူထားပြီးဖြစ်ပါတယ်ကျွန်တော်တို့ဆိုတာနောင်နာမဲ့နှစ်ပေါင်းများစွာအတွက်အရေးကြီးတဲ့အလှည့်အပြောင်းဖြစ်တယ်လို့အနာကဒါဇင်မြေဆက်အတွက်လည်းတမိုင်းတွင်မဲ့စတင်ခြင်းအပြစ်ဖြစ်လိမ့်မယ်ဆိုတာကိုကျွန်တော်တို့ခံယူထားပါတယ် ဒီကနေ့ကျွန်တော်တို့အစိုးရရဲ့အသွင်ကူးကြောင်းရေးလုပ်ငန်းစဉ်အောင်မြင်မှုခိုင်မာမှုရေရှည်တည်ရမှုပေါ်မှာမူတည်ပြီးနောက်အစိုးရအစဉ်ဆက်ကောင်းမွေခိုးမွေခန်းစားကြရမယ်ဆိုတာလဲကျွန်တော်တို့အလေးနဲ့ခံယူထားပြီးဖြစ်ပါတယ်နိုင်ငံတော်တည်ဆောက်ရေးဆိုပါမှာယခုလိုခေတ်တစ်ခေတ်ကနေခေတ်တည်တရားကိုစနစ်တစ်ခုကနေစနစ်တည်တစ်ခုကိုကူးပြောင်းနိုင်ရေးဆောင်ရွက်ရမှာဒီနေ့အေးချမ်းမှု စီလုံးညီညွတ်မှုစနစ်တကျနဲ့ခိုင်ခိုင်မာမာရှိမှုတော့စိတ်ကိုအရေးကြီးပါတယ်မြန်မာ့ခေတ်ကမ္ဘာရေးရာအခြေအနေများနဲ့နှိုင်းယှဉ်ကြည့်ရင်ကျွန်တော်တို့နိုင်ငံဒီမိုကရေစီအသွင်ကူးပြောင်းမှုဖြစ်စဉ်ပြီးပါပြည်သူများအတွက်တကယ်ကိုဂုဏ်ယူဝမ်းမြောက်ဖွယ်ရာစံနှုန်းတော်ကပြုတ်ဖွယ်ရာအောင်မြင်တဲ့ကူးပြောင်းမှုကြီးပဲဖြစ်ပါတယ်ဒီအခြေအနေကိုရောက်ရှိအောင်ဘယ်သူတွေဆောင်ရွက်ခ
All-inclusive political process go Chanuru Chuban Tisao Khebara. Chikane suyin, Chanuru Tisao Khebara, Chanuru Chuban Khebara, Nengangyi Lungan Zeyan, Titi Dada Akkaunthe, Polaza Pyunibi Phebara. Tilan Yauma, Pothon Lazebo, Jidu Luru Tiyan Lungan Sana, Chanuru Suwaya Simana Sidana, Nengane Jidu Luru Chugu Utaitare Khanyuja, Harina Chanuru ရှောက်လှမ်းကြတာဖြစ်ပါတယ်။ယခုဆိုရင်ပြည်တွင်းနိုင်ငံရေးအားစုအလုံးဟာအခြေခံဥပဒေမူပေါင်းအတွင်းကနေဒီမိုကရေစီကျင့်စဉ်တွေကိုလိုက်နာကျင့်သုံးပြီးပြည်သူကိုယ်စားလှယ်တွေအဖြစ်ပါဝင်ဆောင်ရွက်နိုင်ဖို့စိတ်အားထက်သန်စွာကြိုးပမ်းလာကြတယ်ကိုလည်းဝမ်းမြောက်ဖွယ်ရာမြင်တွေ့နေရပြီဖြစ်ပါတယ်။အလားတူပဲအမျိုးသားပြန်လည်ပေါင်းစည်းညီညွတ်ရေးနဲ့နိုင်ငံတည်ဆောက်ရေးမှာအလုံးပေါင်း
ကျင်းနာမောင်နှစ်ပေါင်း၈၀၀၀ကိုလူငင်းချမ်းသာတွင်ပေးခဲ့ပြီဖြစ်ပါတယ်။ဒါကတမိုင်းတစ်ယောက်ပြန်ကြည့်ရင်တနေ့အတွင်းလူငင်းချမ်းသာတွင်အချင်းကြီးအများဆုံးပေးခဲ့တဲ့မှတ်တမ်းအသစ်လည်းဖြစ်ပါတယ်။ပွင့်ပွင့်လင်းလင်းပြောရရင်ကြာကြာရွေးကပွဲမှာအလုံးပါဝင်ခွင့်ရရှိရေးကိုညွှန်ပန်းပြီးဇန်နဝါရီလအတွင်းမှာနှစ်ကြိမ်တိုင်းတိုင်းဆောင်ရွက်ပေးခဲ့တာလည်းဖြစ်ပါတယ်။
เจ้าเนี่ยเนี่ยเจ้าปีป้าไหนงานนี่มายาวชินนี่จ้าเลยเนี่ยมาไหนงานอะไรกูเลยแล้วเพื่อนจู่ๆไปขอกันอะไรนี่เนี่ยแบบดีๆมายาวชินนี่จ้าเลยปีป้ายาวเนี่ยมาเรียนเลยแต่จู่ๆสักอย่างทัดดันส่วนเนี่ยตอนนี้มียาววันยุ่งกูนี่สองอย่างลาจ้าเลยกูเลยวันยาวไปอ่ะดูสิอะไรดีมากเลยสิไหนงานยุ่งสิเนี่ยใครมายันดามุใครมาตรงเดียเนี่ยไหนงานยุ่งเสร็จได้ด้วยลูกอ่ะบาร์ มิวเซติมิวเซฮองอาลูกอมองครองชาวไทยนั่งดีสุพรรณสังอันเนี่ยในงานที่สร้างนั่งเยี่ยจันนรุในงานนั้นอาลูเนี่ยอนาคตเนี่ยได้ใหญ่สักสั่งเลยสิ่งนี้กันจันนรุชาวนาเนี่ยโอ้อินคลูซิฟโพลิติกาโปรเซสมาเขี่ยสักสักก็คุยยืดต้องสูงนี่จ้าเลยจันนรุเวทายนาไปพาวันนายุยืดยืดตรงเช่นบาร์เลยจันนรุในงาน ปีนั้นสูงนั่งกันตอนนั่งกันพิจารณาเนี่ยที่นั่งกันยินนั่งเสียมาตอนนั้นเราอ๋อท่านดูยืดปากมันยาสีบุไม่เชื่อมันเลยสังเวียมาพิจารณาแต่จันนรุตัวเองนี่ก็ตอนนั้นเราเนี่ยเขี้ยสักสักกางเท้ามาพอกันเลยเอ็มแม่ลืมใจเจ้าเบี้ยเขยาเลยมีอะไรจะดีเลยพิจารณาแต่เพื่อนแต่เพื่อนที่ดูสักสามวันเลยเก่งเว้ยพี่ เทียนยันรู้ไหมแกเราดิจันนรุสุวรรณลัทธิมาสงฆ์ตาปีนั่งกุลวาระก็เช่นกันยากเย็นเช่นมรรคใครสาสิเดตายนามยานิรูปังกาสุราเนี่ยปีนั้นสุจิระก็ตายนาลูมิโยสุตะคูเวชเชบาร์เลยตารุนิมยาคุยอยู่อาลุมยาวิยาสีบีดันดูยิรูพิบอลาบุสุเลตายนารุยมิโยมันเจ้าจันนรุสุวรรณ รู้แล้วจะเล็บเชื่อไปเลยที่นี่มาเล่นเป็นรู้แต่ยังน่ากังวลดูมาจากที่กันอ่ะเปลี่ยวกันเลยสกาลิวจันนรุเปลี่ยวไปจีมาเลยเราสั่งเนี่ยสกุลเนี่ยอยู่ที่เนี่ยนั่นก็ยังแต่ยังน่าลืมอะไรก็เปลี่ยวจากมาเลยจันนรุเลยเล็กตัวเลยคอมพิวเตอร์เลยการเงินเนี่ยสุดเลยสกาลเชื่อไปจันนรุเด็กก็ว่าสิ่งก็ต้องเชื่อไปเลยจันนรุใครมาตั้งดีทันชาติไปเลยจันนรุสุวรรณธรรม ที่เราไม่ยอมยับเช่นนี้เลยสู้ไม่หมดเลยมาเจ้าเปล่าเช่าเปียบมาเลยถ้าจันนรุสู้ไว้ขันอยู่จะเล็บเชื่อไปเลยจันนรุตายนานเลยขันซานนี่จ้าเลยขาดีเลยตายนานเลยสู้นี่เลยด้วยจูนี่เปล่าสู้นี่เลยไอ้แม่ด้วยจันนรุอารมณ์พี่สิบีกูตามวันสิบาเลยถ้าจันนรุอารมณ์ด้วยทำไมไม่ตามวันที่จะเล็บเชื่อไปเลยเราดีตามวันนี้ฮะจันนรุด้วย ค่าจีเลยแต่วันนี้ใช่ไหมสุราเลยจันนรุติชินาเลยท่าบ้านถ้าอยู่แม่ดีตามวันนี้กูกองเทพพอสังเวียบุจันนรุมายุ่งจีเจ้าพี่ว่าสิบาทเลยอากุศลยังแต่ยังน่ากังวลนี่นะที่ด้วยสัตว์สัมผัสได้ใช่ไหมที่ยุ่งจีเจ้าก็ปูมือพี่ใครมาลาบีเจ็บบาทเลยจันนรุนั่งยังมีอุตส่าห์เปลี่ยนแปลงสิ่งยืนอยู่ยังมายุ่งจีมัวติดกูยืนจีบาทเลยที่กันนี้จันนรุสุวรรณนี่เนี่ย ท่านรู้ยังไงปานนั่งอยู่ช่องนั้นนี่แหละขี่แล้วมาจันนรุมาปรีอยู่เลยไม่ใช่ว่าจันนรุเป็นนุสิตากูชิคานะยงจีมูเนเบสองยอดบ้ามันเจ็บอะไรก็เช่นใดนะฟ้าสีนี่นะปัตตานีปีเรียนปีบ้าก็มีเงินยาอะไรที่บ้านเลยปีบ้าปีดูเลยที่จริงเลยจะบาลีไหมจันนรุกูรันจำเราไม่มีกูกูคู่กันกับวายุมาเลยพี่ ทุกสิ่งใดใครมูเรมาลูกพวกยงจ้าท้าพี่เลยอันนี้ท้ามาบาปีลูกจะขาดใจใครมูเรมาอยากดีแล้วเลยสุเรมีกูไม่เชื่อบ้างตั้มรู้กาวยุสิจูโกรันลาวกันตายยันตั้วฟารีกูสั่นเลยยงจ้าดีแล้วเชื่อบ้างตั้มรู้มาไม่เนี่ยยงจ้าเนี่ยแต่ตุยจูเชื่อบ้างจะนี่มาพี่พี่ดีเลยใจบริเนี่ยปัตตาพี่แต่เป้แล้วยูทูปพี่ติยงเนี่ยจะขาดใจใครมูเรีย ยาเสพตัวมาไม่เบาหนังไงยะสื่อหนึ่งหินหนึ่งในบทด้วยปัจจุบันวุ้นหนึ่งนับเป็นจะขาดใจเข้มูรียาเสพบุหรี่ด้วยจะขาดใจเข้มูรียาเสพจามะสุเรใครมาเรอมาขันเจกระดิกวิดีอพยานันท้าสีบุหรี่ด้วยจิตุริยสานะจิตุริยมีอะไรจะกูพิจิตรีบุจันนรุสุวรรณก็เช่นตายนะกองสมัยตามเวลาเช่นบาลจันนรุนี่นะ สิบเอ็ดเดือนตายแต่ปีดูรีด้วยท้าวปังกุญิมูรี
ပြန်လဲနေရာချထားရင်လုပ်ငန်းတွေဆောင်ရွက်ပေးနေတယ်လို့ပြည်ရင်းပြည်ပနဲ့နိုင်ငံတကာအဖွဲ့အစည်းတွေကပံ့ပိုးကူညီနှံ့ယောင်းလဲလမ်းဖွင့်ဆောင်ရွက်ပေးနေပါတယ်ကျွန်တော်တို့အစိုးရအနေနဲ့ထောက်ရညီညာရေးအတွက်အဆင့်30ချမှတ်ပြီးအခေါင်တက်ဖို့ဆောင်ရွက်နေတာဖြစ်ပါတယ်ပထမအဆင့်ဟာပြည်နယ်အဆင့်တွဲဆောင်ဆွေးနွေးဖို့ဖြစ်ပါတယ်ပြည်နယ်အဆင့်မှာနှစ်ဖက်ရန်လိုမှုတွေပြစ
ဒီစင်မှာနိုင်ငံရေးရဆွေးနွေးညှိနှိုင်းမှုတွေမပါသေးပါဘူးဒီစင်ကိုပြင်းပြအောင်မြင်မှုညီညာရေးကိုအမှန်တကယ်လူလာတဲ့စိတ်ရင်းစေတနာပဲလူအမှဖြစ်ပါတယ်တခါတိုက်ခတ်မှုတွေရဆဲပြီးနိုင်ငံရေးဆွေးနွေးဖို့နှုတ်နှစ်ဖက်သဘောတူလိုက်တဲ့အနေထားပဲဖြစ်ပါတယ်ဒုတိယအဆင့်ကတော့ပြည်တော်စုအဆင့်ပဲဖြစ်ပါတယ်ဒီစင်မှာဆွေးနွေးရမယ့်အချက်တွေကတော့ပြည်တော်စုကနေဘယ်တော့မှခွဲမထွက်ဖ
ဘူးရစီဝါနဲ့စိတ်ကိုပြောင်းလဲစေတတ်တဲ့စီဝါများတိုက်ဖြည့်ပူပေါင်းဆောင်ရဖို့နိုင်ငံရေးပါတီများထူထောင်ပြီးနိုင်ငံရေးလုပ်ငန်းစဉ်တွေမှာပါဝင်ဆောင်ရဖို့လွတ်တော်ရဲ့ရောက်ရှိလာလို့ရှင်တခြားသောတိုင်းသားများနဲ့အကြေအလက်ဆွေးနွေးညှိနှိုင်းပြီးဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့ဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီတခုတည်းသောလက်နက်ကင်တပ်မတော်ဖြစ်ရပ်တည်ရည်ညှိနှိုင်းဆ
ตะเดียเสมาบ่နိုင်ငံတော်အစိုးရတိုင်းရင်းသားခေါင်းဆောင်တွေနိုင်ငံရေးပါတီနဲ့နိုင်ငံရေးအင်အားစုတွေပြည်သူကိုယ်စားလှယ်တွေစတဲ့နိုင်ငံတော်မှာရှိတဲ့အဓိကကြတဲ့ ဒီလိုထာဝရညီညာရေးပန်းနိုင်ကိုတန်လှမ်းကြရမှာနိုင်ငံတော်လည်းပန်းနိုင်ရောက်တိုင်းရင်းသားတွေလည်းပန်းနိုင်ရောက်နိုင်ငံသားအလုံးလည်းပန်းနိုင်ရောက်စေဖို့အပြန်အလှန်နားလည်ယုံကြည်မှုတန်လူကြီးလူရှိမှုဖွံ့ဖြိုးတိုးတက်မှုဆိုတဲ့ဒေါက်တိုင်ကြီးသုံးရက်နဲ့တိဆောက်သွားကြရမှာဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေကိုအများဆန္ဒနဲ့သဘောတူပြင်ဆင်ပြီးမိမိတို့ရဲ့လူလားချက်တွေရရှိအောင်ဆောင်ရ
နိုင်ငံတော်ရဲ့မြန်မြန်လေးဘုံညလမ်းမြန်မြေဘုံလည်းဖြစ်ပါတယ်ဒီလမ်းမြန်မြေဘုံကိုလက်တွေ့အကောင့်တွေဖော်ရမှာအခြေခံအဆောက်အအုံတွေစီဝါရေးအခွင့်အလမ်းတွေစက်မှုစုံတွေပြန်လည်နေရာချထားမှုနဲ့ပြန်လည်ထူထောင်တည်ဆောက်မှုတွေပညာရေးကျန်းမာရေးစတဲ့လူမှုအဆောက်အအုံတွေစတဲ့နည်းပြအများစွာပါဝင်နေမှာဖြစ်ပါတယ်ထာဝရညီညာရေးအဝါဒအောက်ကိုရောက်ရှိလာတဲ့ကျွန်တော်တို့တိုင်းရင်းသားတွေသိခါရှိရ
Zonri, Nangai Padiri, Pidu Kozalari, Ayapa Lu for a city, Alum, Pubang, Sanga Pajabu, Lua Bar. Panakangere, General Tayana Lumeri, Leto Kaimbi, Terewawa Yati Ninangu, General Alu, Wangwen, Juvan Pajama, Chibai. Do you Juvan Yare Niyama? Piven Piva Yinin Yonamuri, Taupan Kunimuri, Peko Josu, P. Besson Donzo, Pizinayon, Juvan, Songya Doman Chibai. General Suaya Kanu Japchede, Danu Nina Yin and Ni, Diana Luyon Diajo Midin Nidangare, General Pidon Zuya, D. Dimasuki Chang in Lakanaru, who go you win Jasa, Nintin, Piyama Chibai. General Suwa, Pidu Luruga, you got them young like that. Pidu Ju Tansawame, Pidu Suwa Chitanani, Miva Pidu Alon Lula, Tanta Nigare, Amuda Piana Ponsi Ninui, Sore, Tamai Mita when you, General Aton Konzai, Sanguinivan.
ဒီပုဂ္ဂိုလ်မြည်သည့်အဖွဲ့အစည်းရဲ့တိုက်တွန်းမှုဖိအားပေးမှုကြောင့်ဆောင်ရွက်ခဲ့တာမဟုတ်ပါဘူး။ကျွန်တော်တို့ပြည်သူတွေရဲ့ဆန္ဒကိုကျွန်တော်တို့အစိုးရကအကောင့်တက်ဖို့ဆောင်ရွက်နေတာပဲဖြစ်ပါတယ်။နိုင်ငံကြီးခင်ဗျာ။ဒါဝရညီညာရေးနဲ့အတူအရေးကြီးတဲ့ဦးစားပေးလုပ်ငန်းစဉ်ကတော့မြန်မာစီးပွားရေးဥမော်လာရေးပဲဖြစ်ပါတယ်။မိဘပြည်သူအားလုံးရဲ့ဒုတိယဆန္ဒကတော့က
ကျွန်တော်တို့အစိုးရလက်ထက်မှာနိုင်ငံတော်အခြေအနေနဲ့ကပ်ညီတဲ့စီးပွားစီးပွားရေးစနစ်ပြည်ပြည်ပြင်းပြင်းဖြစ်ပေါ်လာအောင်မက်ခရိုစီးပွားရေးပြည်ပြင်းပြောင်းလဲမှုတွေကိုရည်ရွယ်ရေးရှိလုပ်ငန်းစဉ်တွေချမှတ်ပြီးအကောင့်တွေပေါ်ဆောင်ရွက်နေတာပဲဖြစ်ပါတယ်။ကမ္ဘာစီးပွားရေးအခြေအနေမတည်မငြိမ်နေသေးတဲ့စီးပွားရေးပိတ်ဆို့အရေးယူမှုတွေဖယ်ရှားနိုင်ရင်မရှိသေးတဲ့ပြည်တွင်းစီး
ကျွန်တော်တို့အစိုးရရဲ့အမျိုးသားဖွံ့ဖြိုးတိုးတဲ့ဗဟာပြည်ကတော့လူထမ်းစားတစ်ခုတည်းအပိုင်းဝိုင်းတစ်ခုတည်းတိုးတဲ့ကြီးပွားစေရေးမဟုတ်ပဲ
Nema Luba, first is the Kulum, Pema, Shire, Flua Alu, Duranza Alu, Nangana Alu, Lunchum Bawane, Pesso, Quimchu Dura Ye, Mahaju Avechabare. Gidivi Dura Yunamaga, Pidulura, Lunimu, Sendami, Niamalabu, Yashi Kanzani, Pinayi, Jamai, Lumu Pulumi, Sashire, Pidu Ye, Winsamuri, Dura, Niamalabu, Quimchu Dura Mujan, the Wapa Winjin, Matigai. မရှုံးဆုံးစီဘူးကြီးရဆောင်ရွက်နေတာဖြစ်ပါတယ်ဖွံ့ဖြိုးတိုးတယ်အဓိကကြတဲ့လူလတန်းစားအရေးအတွက်တိုးတဲ့မြင့်မားလာအောင်ဆောင်ရွက်နေသလိုအောက်ခြေပြည်သူများအတွက်လည်းတဦးချင်းဝင်ဝင်မြင့်မားလာဖို့အလောက်ကန်အခွင့်အလမ်းတွေတိုးဝလာဖို့အတွက်လေယာကဏ္ဍစမုကဏ္ဍဝင်ဆောင်မှုကဏ္ဍစတဲ့နယ်ပယ်ဒီဒီမှာတမျိုးသားလုံးရဲ့စီးပွားရေးအဆောက်အဦကြီးတစ်ခုလုံးဟာညံ့ညီတိုးတဲ့လာဖို့ပြည်
ဖိတ်ခေါ်စူးစီးပြီးညညညတာပြီးတဟဆာတာဖြစ်တဲ့စီဝိုင်းပတ်ဝန်းကျင်တတိယကိုဖော်ဆောင်နေတာဖြစ်ပါတယ်။နာယကကြီးခင်ဗျာကျွန်တော်နဲ့တကွာဒုတိယသမရနှုတ်သမရကောင်းဆောင်နေပြည်တော်စုဝင်ကြီးပဲပြည်နယ်တိုင်းဒေသကြီးဝင်ကြီးချုပ်တွေပြည်နယ်တိုင်းဒေသကြီးအစိုးရအဖွဲ့ဝင်တွေဥရေပြည်နယ်တရားရေးမဏ္ဍပ်ကတာဝန်ရှိပုဂ္ဂိုလ်များအားလုံးဟာနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့အကျိ
ဒီကနေ့ကျွန်တော်တို့အစိုးရကိုနေရအနှံ့ကအမျိုးမျိုးပုံပုံဝေဖန်ပြောကြားနေတယ်လေကျွန်တော်တို့သိရှိထားပါတယ်အပြုသောမဆောင်တဲ့ကောလာဟလတွေလည်းကျွန်တော်တို့ကြားသိနေရပါတယ်ကျွန်တော်တို့အစိုးရဒီကနေ့အများပြောနေကြသလိုခေါင်းမကိုင်းနဲ့အပြောကိုင်းဆိုပြီးကွဲပြားနေတာမရှိပါဘူးလူတူညင်းစီရဲ့ဗီဇာဇယိုက်အမှုအကျင့်တွေပေါ်မှာမူတည်ပြီးစီမံခန့်ခွဲမှုကွဲပြားခြားနာတာကလွယ်လို့ ကျွန်တော်တို့အစိုးရရဲ့မူဝါဒကိုကျွန်တော်တို့အားလုံးမမိတ်မသုံးယုံကြည်စွာဆောင်ရွက်နေကြတာဖြစ်ပါတယ်ဒီကနေ့ဒီအချိန်မှာခေတ်သစ်စနစ်တစ်ခုကိုကူးပြောင်းရုံသာမကကျွန်တော်တို့မြန်မာလူ့အဖွဲ့အစည်းတစ်ခုလုံးကိုဒီမိုကရေစီအဖွဲ့အစည်းကြီးအဖြစ်ပြောင်းလဲမြင့်တင်ပုံဖော်နေကြတဲ့အချိန်မှာနိုင်ငံတော်အစိုးရအနေနဲ့ပုံမူအကောင်တောင့်တင်းနေဖို့အရေးကြီးပါတယ် အသွင်ကူးပြောင်းရေးတာဝန်ကိုပခုံးပြောင်းထန်းထားရတဲ့အစိုးရအဖွဲ့ဟာစီစီလုံးလုံးညင်ညင်ညွတ်ညွတ်တည်တည်ငြိမ်ငြိမ်နဲ့ပြုပြင်ပြောင်းလဲမှုတွေကိုတစ်ဆက်တည်းတစ်ဆက်တည်းစနစ်တကျဖော်ဆောင်ပေါ်နိုင်လို့လိုပါတယ်ကျွန်တော်တို့ရှောက်လန်းတဲ့ပြုပြင်ပြောင်းလဲလမ်းကြောင်းဟာခိုင်မာဖို့အရေးကြီးပါတယ်အခုဆိုရင်ကျွန်တော်တို့ဟာကက်ဘိနက်အစည်းအဝေးတွေကိုလှုပ်ထုံးလုံနည်းတွေ မလို့အပ်တဲ့အချိန်တွေကိုအနည်းဆုံးအဆင့်ထိရှော့ချပြီးနိုင်ငံတော်နဲ့နိုင်ငံသားတွေအကျိုးစီးပွားကိုမြင့်တင်ဖော်ဆောင်ပေးနိုင်မှုကြိုးပမ်းဆောင်ရွက်နေပြီဖြစ်ပါတယ်။ပတ်ဆိုင်ရာအစိုးရဝန်ကြီးဌာနအဖွဲ့အစည်းများပြည်နယ်တိုင်းဒေသကြီးအစိုးရများအနေနဲ့အစည်းအဝေးတွေဇက်တိုက်ကျင်းပပြီးအချိန်ကုန်မနေကြပဲပြည်သူရေးရာဝန်ဆောင်မှုတွေကိုစွမ်းအောင်ဖြည့်ဆည်းပေးပြီးပြည်သူလူထုစိတ်ကြင်န
အမျိုးသားရေးစိန်ခေါ်မှုကြီးဟာခရစ်စနစ်နဲ့အတူပေါက်ဖွားရှင်သန်လာခဲ့တာဖြစ်တဲ့အတွက်ခေတ်ပြောင်းစနစ်ပြောင်းမှာစိတ်ဓာတ်ခံယူချက်ကျင့်ဝတ်လုပ်ငန်းညာတတ်တာချောင်းကြီးပြန်လဲဆောင်ကြည့်တရားဥပဒေစီမင်းစည်းကမ်းလုပ်ထုံးလုပ်နေအတိအမြင်မြင့်တေအစရှိတဲ့ဘက်စုံချင်းကမှုနီလာတွေနဲ့ပညာပေးခြင်းစီယုံခြင်းအသိပေးခြင်းဗတိပေးခြင်းအရေးယူခြင်းများကိုဆောင်ရွက်နေပြီဖြစ်ပါတယ် ရောက်ွက်ကြီးရအုပ်ချုပ်ရေးမှုအဆင့်ထိအုပ်ချုပ်ရေးရန်ရပြန်လဲဖွဲ့စည်းတည်ဆောက်ရမှာခေတ်အဆက်ဆက်စုဝင်နေတဲ့စုကြုံတွေကိုဖယ်ရှားပြစ်ဖို့ခိုင်မာတဲ့ဥပဒေနည်းဥပဒေတွေကိုပြောင်းလဲတည်ဆောက်ရတာဖြစ်ပါတယ်ခေတ်ပြောင်းစနစ်ဆောင်လုပ်ငန်းစဉ်ပြည်ပခိုင်မာလာတာနဲ့အမျှအာဂရိလိုက်စားမှုတွေဟာတည်တည်သာသာရောနေပါပြောက်သွားစေမှာဖြစ်တဲ့အတွက် အုပ်ချုပ်ရေးရန်ရကိုပြန်လဲဖွဲ့စည်းတည်ဆောက်မှုကိုအချိန်ယူပြီးဆောင်ရွက်နေတာဖြစ်ပါတယ်။လက်ရှိနိုင်ငံတော်ရဲ့ငွေကြေးအခြေအနေပြည်ပကျွေးမြေဘာကျလုံငွေစတဲ့မက်ခရိုစီးပွားရေးအခြေအနေအရရပေါ်မှာမူတည်ပြီးအခြေအနေအချိန်အခါတင့်ရင်တင့်သလိုလာစာစိတ်တွေကိုတူးညှင့်ပေးနိုင်အောင်လဲ
ကျွန်တော်တို့အစိုးရအဖွဲ့ဟာစတင်လှည့်ပြောင်းရယူခြင်းကစပြီးမြန်မာနဲ့လာဆောင်နှုံးထားတွေရရှိခံစားခြင်းမပြုဘဲရခိုင်အစိုးရလက်ထက်ကနှုံးထားအတိုင်းရယူခံစားနေကြသူတွေဖြစ်ပါတယ်လူသားစားကွာဟာချက်တွေဆင်းရဲနှောမမှုတွေကြီးကြီးမားမားတည်ရှိနေသည်ပြီးပြည်သူတို့ရင်ဝင်ဝင်နိုင်ကြနေသည်တဲ့ဒီကနေ့ဒီအချိန်ခါမှာကျွန်တော်တို့ဟာပြည်သူဝန်ထမ်းတွေဖြစ်တာနဲ့ညီ ပြည်သူရေးရဝန်ဆောင်မှုတွေအပြည့်အဝဖြည့်စင်းနိုင်အောင်မိမိတို့နဲ့မိမိတို့ကြောင့်ဖြစ်ပေါ်တဲ့အပေါ်ကုန်ကျစရိတ်တွေလျော့နှဲပြပြောက်ပေါင်းစိတ်ရင်းစေတနာအရင်ခံပြီးထပ်ဆောင်ပေါ်ကြဖို့ပြောကြားလိုပါတယ်မြန်မာတနိုင်ငံလုံးမှာအစိုးရဝန်ထမ်းအရေးအတွက်ဟာစုစုပေါင်းတနိုင်ငံလုံးလူဦးရေ 但是我们的人在这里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 我们的人在
ဒီစီမံကိန်းတွေမှာလည်းကျွန်တော်တို့အမျိုးသားပြန်လဲပေါင်းစည်းညီညွတ်ရေးလုပ်ငန်းစဉ်အရပြန်လဲရင်ကြားဆီလာမယ်တိုင်းရင်းသားလူငယ်တွေရဲ့အနာဂတ်ကိုလည်းခြုံငုံချိတ်ဆက်ပါဝင်နိုင်အောင်ဆောင်ရွက်နေပါတယ်ဒီတော့ဝင်ဟာပစ္စကပြောတော့မလွယ်ကူပဲလက်တွေ့အကောင့်တွေပေါ်ရမှာကြီးမားတဲ့အတွက်အစိုးရပုဂ္ဂလိကပူးပေါင်းဆောင်ရွက်တဲ့နည်းလမ်းတွေနဲ့ကျွန်တော်တို့မြေဆန်းခရမ်းပြူဆော
ကျွန်တော်တို့အစိုးရအနေနဲ့ကြိုးပမ်းဆောင်ရွက်နေပြီဖြစ်ပါတယ်။ဒီမိုကရေစီလူ့ဘဝကိုတည်ဆောက်ရမှာနိုင်ငံရေးပြည်ပြောင်းလဲမှုစီးပွားရေးပြည်ပြောင်းလဲမှုကိုတစ်ချိန်တည်းတစ်ပြိုင်တည်းထူထောင်တည်ဆောက်ရတာဖြစ်ပါတယ်။ဒီမိုကရေစီလူ့အဖွဲ့အစည်းတရားပေါ်ထွန်းလာရင်းနဲ့မြန်မာစီးပွားရေးဥမုံလာရေးအတွက်အဓိကအရင်မြစ်တဲ့ဖြစ်တဲ့လူသားအရင်မြစ်ဖွံ့ဖြိုးတိုးရဲ့ရေးကိ
ကျွန်တော်တို့ကဒီနေ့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 
ဒီပညာအခြေခံတဲ့စီးပွားရေးစနစ်ကိုမြန်မာဆောင်ရွက်နေတဲ့ကျွန်တော်တို့အစိုးရအနေနဲ့နိုင်ငံတကာတက်ကူကြီးတွေနဲ့ချိတ်ဆက်ပြီးဆရာဆရာမများကိုအရေးရှိကိုမြင့်တင်ရမှာဖြစ်တယ်လို့စာသင်ကျောင်းသားတွေရဲ့အရေးအသွေးကိုလည်းစဉ်ဆက်မပြပြင့်တင်ပေးထားရမှာဖြစ်ပါတယ်ဒီပညာခေတ်ပညာခေတ်မှာ ကျွန်တော်တို့နိုင်ငံနောက်ကျကြံရိုက်ခဲ့တဲ့ဒီဂျစ်တယ်ဒီဗိုက်ကိုလျော့နယ်ပပျောက်စေရန်အင်တာနက်ချိတ်ဆက်မှုတွေလက်တွေ့အသုံးချမှုတယ်လီကွန်မြူနီကေးရှင်းကွန်ရက်တွေမြင့်တင်ဆောင်ရွက်နေပြီဖြစ်ပါတယ်အမျိုးသားဖွံ့ဖြိုးတိုးတက်ရေးအတွက်လာမယ့်ဘဏ္ဍာရေးနှစ်မှာကြာမကြီးကဏ္ဍမှာရခိုင်ကတဲ့၄ဆတိုးမြင့်၃ဆွဲပြီးပညာရေးကဏ္ဍမှာရခိုင်ကတဲ့၂ဆတိုးမြင့်၃ဆွဲထ
ပြည်ရင်းပြပတတ်တိပညာရှင်တွေရဲ့ပံ့ပိုးကူညီမှုတွေနဲ့ဆောင်ရွက်သွားမှာဖြစ်ပါတယ်ကျွန်တော်တို့အစိုးရလက်ထက်မှာတဘာဝအရေးအမြင့်ထုတ်ရွေးကိုအခြေခံတဲ့ပြပယင်းနှုတ်နှံမှုတွေရဲ့နေရာမှာကုံထုတ်လုပ်မှုကိုအခြေခံတဲ့ပြပယင်းနှုတ်နှံမှုတွေအစားထိုးဝင်ရောက်လာမူဝါဒအသင်းများချမှတ်ပြီးပြည်ရင်းပြပ တတိပညာရှင်တွေရဲ့ပံ့ပိုးကူညီမှုတွေနဲ့ဆောင်ရွက်နေပါတယ်။မက်ခရိုစီဝိုင်းခိုင်မာကောင်းမွန်တဖက်ကတည်ဆောက်နေသလိုတဖက်ကလည်းအခြေခံအဆောက်အအုံတွေလူသားအရင်းမြစ်ကြွညင်လုပ်သားနှီးပညာမြင့်တင်ရေးတဘာဝပါဝင်ခြင်းထိန်းသိမ်းရေးတရားဥပဒေအခြေခံဖွဲ့စည်းတည်ဆောက်မှုရှင်းပြနိုင်စွမ်းရှိတဲ့စီးပွားရေးနယ်ပယ်ပုဂ္ဂလိကပါဝင်မှုအချိုးအစားမြင့်တင်ရေးအဆောက်ရှိတဲ့ဘက်ဆောင်လွှမ်း
environmentally sustainable ပြရပါမယ် socially sustainable ပြရပါမယ် economically sustainable ပြရမယ်ဆိုတော့အခြေခံမူဝါဒကြီးသုံးရချမှတ်ပြီးအကောင့်တက်ဖို့ဆောင်ရွက်နေတာဖြစ်ပါတယ်ဒီလိုဆောင်ရွက်ရမှာပြည်ပရင်းနှီးမြှုပ်နှံမှုရောပြည်ပထောက်ပံ့ကူညီမှုတွေကိုပါထိထိရောက်ရောက်ဖြည့်ဆည်းပေးနိုင်ဖို့လဲတကားဖွင့်ပြီးဆောင်ရွက်နေပါတယ်နိုင်ငံတကာအတိုင်းအဝိုင်းအနေနဲ့လဲမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှု ထောက်ပံ့ကူညီမှုဒေါ်လာပြုတ်လုပ်တိုင်းမြန်မာနိုင်ငံရဲ့ဒီမိုကရေစီရှင်သန်ခိုင်မာရေးမြန်မာပြည်သူများရဲ့အကျိုးစီးပွားတိုးတက်မြင့်မားရေးအတွက်ဒေါ်လာထက်ဝင်ရောက်တဲ့အတွက်ဒီမိုကရေစီအသွင်ကူးပြောင်းစွာကျွန်တော်တို့နိုင်ငံနောက်ပြန်လာမကျသွားစေဖို့အခြေအနေမှန်များကိုလက်လက်ဆိုင်ဆိုင်ပြင်မြင်နားလည်ပြီးကူညီဆောင်ရွက်ပေးကြဖို့ကြေညာလိုပါတယ်။နိုင်ငံကြီးခင်ဗျာဒီမိုကရေစီအသွင်ကူးပြ
ဒီကြောင့်ပဲလူအဖွဲ့အစည်းခိုင်မာအကောင်းလာရေးပဲဖြစ်ပါတယ်ကျွန်တော်တို့တိုင်းရင်းသားလူမျိုးတွေဟာဘာသာတရားရဲ့အဆုံးအမနဲ့အတူယဉ်ကျေးမှုအရနတ်နဲ့ဆိုင်ဆိုင်အမြင့်တွင်နေကြတဲ့ပရဟိတစိတ်ဓာတ်ဆိုတာရှိနေပါတယ်။တာရင်နာရီကအစအရေးပေါ်ကဲစည်းမှဒီစီးပွားရေးဖွံ့ဖြိုးတိုးရေးတဘာဝပတ်ဝန်းကျင်ထိမ့်သိမ့်ရေးထိ
ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီရှင်သန်ခိုင်မာရေးမှာဒီအရာဖက်လူအဖွဲ့အစည်းတွေကိုယ်ယူဝမ်းမြောက်ဖွဲ့ရာဖြစ်ပါတယ်ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီရှင်သန်ခိုင်မာရေးမှာဒီအရာဖက်လူအဖွဲ့အစည်းတွေကအရေးကြီးတဲ့အခမ်းအနားမှာရှိနေတာဖြစ်ပါတယ်အားနည်းသူတွေအကာအကွယ်ပေးရမှာလဲဥပဒေနဲ့ညီတောင်တလဲသမားတွေရဲ့အခွင့်အရေးတွေအလုပ်သမားတွေရဲ့အခွင့်အရေးတွေကာကွယ်ပေ
ဒီတာဝန်ကြီးကိုလည်းကျွန်တော်တို့အားလုံးညီညီညွတ်ညွတ်စုပေါင်းဆောင်ရွက်သွားကြမှာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲဂလိုဘလိုက်ဇေးရှင်းနဲ့ပြတ်ကျန်နေရခဲ့တဲ့ကျွန်တော်တို့နိုင်ငံဟာခေတ်သစ်စနစ်တွေနဲ့ကမ္ဘာလုံးဆိုင်ရာဆက်နွယ်ပေါင်းစည်းမှုတွေမှာမြန်မာတံမှုတွေပျောက်ပြတ်မသွားရအောင်မြန်မာတံမှုတွေထွန်းလင်းတောက်ပလာအောင်ဆောင်ရွက်နေပြီဖြစ်ပါတယ်။နိုင်ငံကြီးတုံးရကို
အမှုကျင့်နေပြောင်းလဲစေဖို့ရူအော်လောနဲ့အားဖြည့်ပေးရပါမယ်အရာဖက်လူဖွဲ့စည်းတွေဝိုင်းကူကြရပါမယ်တန်းသူတာရုံညီမြစိတ်ထားတွေတိုင်းသားညီကိုရဲဝိုင်းဝန်းကြိုးပမ်းမှုတွေရလဲအဓိကကြနေသလိုနိုင်ငံတကာမိသားစုအတိုင်းဝိုင်းရဲ့လက်ခံအပေးမှုကူညီပံ့ပိုးမှုတွေရလဲအထူးပဲအရေးကြီးနေပါမယ်ကျွန်တော်တို့အစိုးရအနေနဲ့ ဒီလိုသာတိုးတက်လာတဲ့နိုင်ငံတကာဆက်ဆံရေးမျက်နှာမှာရင်းရင်းနှီးနှီးပွန့်ပွန့်လင်းလင်းပူးပေါင်းဆောင်ရွက်သွားမှာဖြစ်ပြီးကျွန်တော်တို့နိုင်ငံနဲ့နိုင်ငံသားတွေရဲ့အမျိုးသားရေးအကျိုးစီးပွားကိုထိမ့်သိမ်းစောင့်ရှောက်မြင့်တင်ရမှာခေတ်ဆက်ဆက်ဖြောင့်မတ်မှန်ကန်စွာကျင့်သုံးခဲ့တဲ့လွတ်လာပြီးတက်ကြွတဲ့နိုင်ငံသားရေးမူဝါဒကိုပဲဆက်လက်ကင်ဆွဲသွားမှာဖြစ်ပါတယ်ကျွန်တော်တို့
ဒီမိုကရေစီနိုင်ငံတော်ကြီးမှာအရေးကြီးဆုံးကျွန်တော်တို့ရဲ့ပြည်ပြောင်းလဲမှုတွေလှည့်လည်မြန်မြန်ပေါ်ထွက်လာဖို့လိုသလိုဒီပြည်ပြောင်းလဲမှုတွေခိုင်မာဖို့အတွက်လည်းအရေးကြီးပါတယ်နိုင်ငံတကာကိုဖွင့်လိုက်တာနဲ့အမျှအခွင့်အနားအနေနဲ့တွေ့လေပါလာတဲ့စိန်ခေါ်မှုတွေကိုလည်းအများပြားကြုံတွေ့ကြရပါတယ်ခေတ်ပြောင်းစနစ်ပေါင်းနိုင်ငံတော်တည်ဆောက်ရေးမှာအရေးကြီးဆုံးကကျွန်တော်တို့ရဲ့
ကျွန်တော်တို့အစိုးရကိုခိုင်ခိုင်မာမာအားကောင်းအောင်အပြန်လာနားလည်မှုယုံကြည်လေးစားမှုပူးပေါင်းဆောင်ရွက်မှုတွေနဲ့ကူညီပေးကြပါမိဘပြည်သူတွေကလည်းကျွန်တော်တို့အစိုးရကိုထိန်းချုပ်တက်မှာပေးကြပါအားလုံးသောစတိတ်ဟိုရာများအနေနဲ့လည်းကျွန်တော်တို့လူအဖွဲ့အစည်းကြီးတိုးတက်ခိုင်မာလာအောင်ဝိုင်းဝန်းဆောင်ရွက်ပေးကြပါအနေနဲ့တိုက်တွန်းပြောကြားလိုပါတယ်ကျွန်တော်တို့အစိုးရအနေနဲ့မိဘပြည်သူများညှိနှိုင်းထားတ
Sala Juvan, Sawyan, if you buy it. Digging a D. Chima, Diana Giduti Alone, Louis Hanari, Alonzo, Pizzi, Pin and Machidi Dole, General Suanine, Adana Kanago, son of Pisaboti, Gritisa, two Taja Dumia Bibi, a UJ Yikanga, Juvan Sawyan Doma Pijan, a Kaima Pioja Nigon Chua Barakmia. You will go, minute 30 ja, kita yanami pi jong, jinya bare.